မင်္ဂလာပါရှင်စီရင်နိုင်ရဲ့တည်မမယ်စီစဉ်ကနေဒီကနေ့တင်ဆက်ပေးမှာကတော့ဒေါအောင်ဆန်းစုကြည်ကိုလူငင်းချမ်းသာခွင့်ပြုဆိုပြီးပြည့်နှက်လာတဲ့ထုတ်ပြန်ချက်အတူပဲဖြစ်ပါတယ်အဲ့ဒီထုတ်ပြန်ချက်ကတော့နိုဝင်ဘာလ28ရက်နေ့ရက်စွဲနဲ့ထွက်ရှိလာတာပါတစားမုံလာပြင်းနဲ့အထိတ်အမှတ်ဖြစ်၎င်းတနင်္ဂနွေလုံးပြစ်ခတ်ရစေပြီးနိုင်ငံတော်တည်ငြိမ်အေးချမ်းသာရ၍ထောက်ရငင်းချမ်းရေးရရှိစေရန်ရှေ့ရှုသောအားဖြင့်၎င်းနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဥက္ကဋ္ဌသည်ဒေါ်အောင်ဆန်းစုကြည်အပေါ်သက်ဆိုင်ရာတရားရုံးများကပြစ်မှုထင်ရှားစီရင်ပြီးချမှတ်ခဲ့သည့်ပြစ်ဒဏ်များအနက်ကျန်ရှိသည့်ပြစ်ဒဏ်များအားရာဇဝတ်ကျင့်တုံးဥပဒေပုံမှ401ပုံမှခွဲ1အရာလူငင်းချမ်းသာခွင့်ပြုလိုက်သည်ဆိုပြီးထုတ်ပြန်ချက်ထွက်ရှိလာတာပဲဖြစ်ပါတယ်။အဲဒီထုတ်ပြန်ချက်ကိုအတူဖြစ်ကြောင်းသတ်မှတ်ရတဲ့ပထမအချက်ကတော့အမိတ်အရာအောင်လင်းတွေဒုတိယဗိုလ်ချုပ်ကြီးအတွင်းရေးမှူးဆိုတဲ့စာသားနဲ့အတူလက်မှတ်ရေးထိုးထားတာကိုတွေ့ရပါတယ်။နောက်ဆက်ကနေထုတ်ပြန်ချက်တွေထုတ်ပြန်တဲ့အခါမှာလက်မှတ်ရေးထိုးလေးမရှိတာကိုမြင်တွေ့နိုင်ပါတယ်။ဒုတိယချက်ကတော့ဒေါ်အောင်ဆန်းစုကြည်ကိုလူငင်းချမ်းသာခွင့်ပြုဆိုတဲ့ထုတ်ပြန်ချက်မှာအမိတ်အမှတ်က105မြင်းဆောင်2023ဖြစ်ပြီးနောက်ဆက်ကနေနောက်ဆုံးထုတ်ပြန်ထားတဲ့အမိတ်အမှတ်ကတော့102မြင်းဆောင်2023ပဲဖြစ်ပါတယ်။တတိယချက်ကတော့ဒေါ်အောင်ဆန်းစုကြည်ကတရားဝင်လူငင်းချမ်းသာခွင့်ပြုလိုက်တာမှန်ကန်တယ်ဆိုရင်အစိုးရပိုင်သတင်းဌာနတွေမှာသတင်းထုတ်ပြန်ကြေညာမှာဖြစ်တယ်လို့ပြည်တွင်းကသတင်းဌာနတွေမှာသတင်းရေးသားဖော်ပြကြမှာဖြစ်ပေမဲ့အခုထုတ်ပြန်ချက်နဲ့ပတ်သက်ပြီးဘာတစ်ခုမှမတွေ့ရပါဘူး။ဒီချက်လက်တွေကိုကြည့်ချင်းအဖြစ်ဒေါ်အောင်ဆန်းစုကြည်ကိုလူငင်းချမ်းသာခွင့်ပြုဆိုပြီးပြန့်နှံ့လာတဲ့ထုတ်ပြန်ချက်ဟာပြည်သူလူထုကိုအထင်လွဲမှားစေတဲ့အတူရောင်သတင်းအမှားစာဖြစ်ကြောင်းစီရင်နိုင်ရဲ့သတင်းမမှန်စီစဉ်ကနေတင်ဆက်ပေးလိုက်ပါရစေ။